နောက်ကိုင်ရှားတယ်မေလို့ပြောရဲအောင်မြင်မှုနဲ့သက်ဆိုင်လိုက်ပြည့်ရှင်းဒီစပါမမရမမင်္ဂလာပါကျေရလေးခံလာလို့ရနေတာမောင်ချီဝေဝေမူမူမမေနိုင်ရလေးရညာဘယ်မယူခဲ့ပဲသမီးရချမှာကဲဦးဟောလေးလာတာမိုင်မင်္ဂလာပါရှင်။နောက်ခင်အကောက်လေးပဲလေးအကောက်လေးရေချုံမလို့တတ်တာအကြနာပြန်ဖြားနေ